哦，这马努巴的那马呗好，但要钱出来罢了。yen sa dadubriyan obesity tan yo chin na ha myin de ha ri myin ya de ha ri ha tan yo chin ni eh lo ti pe dhamma nupadana ma ba de yen sa dadubriyan tho na pa song mo patisa swa yi tan yo chin na tan yo chin di obesity phi yi swa ha myesi ne a chin na ne a tan eh di na de အတန်ရာဟိုတန်ရောရှင်လို့ခေါ်တယ်အဲဟာအရှင်အရင်တော့တော့မြင်တယ်ငါမြင်တယ်ဆိုလို့ငါမြင်တယ်လို့လည်းဆိုနိုင်တာဟုတ်တော့ငါဆိုတော့အတန်ရောရှင်ဖြစ်သွားတယ်မျက်စိနဲ့အရှင်ငါတို့ကလူတွေမြင်တယ်ကြောင်းတွေမြင်တယ်အိမ်တွေရှေ့ရှိတာတွေမြင်တယ်အဲရာရီယာတန်ရောရှင်ဟာတန်ရောရှင်ဆိုတာကညစ်တွေ့တဲ့ကျိုးကိုခေါ်တယ်အဲ့ဒါမြင်တာလေးကိုဟိုတန်ရောရှင်လို့သိပြီးတန်ရောရှင်မရှိနဲ့အဲဒါကြောင့်စက်ခုံးစပဇာနာတိတဲ့ဟာမျက်စိဆိုတာလေးကဟိုအလဲကောင်ကြည်တဲ့ဟာလေးမျက်နဲ့ဝန်းလေးကိုခေါ်တယ်အဲ့ဒီမျက်နှာဝင်လေးဟာဟိုကန့်ကြောင်ဖြစ်တဲ့ယုတ်မျက်နှာဝင်ကကမ္မဇယုတ်ခေါ်တယ်အပြင်ဘက်ကတော့အရှင်းတွေကတော့အဲ့ဒီအလင်းကြောင်တေဇောနဲ့သူကဆိုင်နေအရှင်းကတေဇောနဲ့ဆိုင်နေအတန်ကဝါယောနဲ့ဆိုင်နေအနံ့ကလည်းဝါယောနဲ့ဆိုင်နေအတန်ကအကာသနဲ့ဆိုင်တယ်အတန်ကအကာသနဲ့ဆိုင်တယ်နှာခေါင်းကနာနဲ့ဟာကဝါယောနဲ့ဆိုင်တယ်ရှာကအာဘောနဲ့ဆိုင်တယ်ကိုကြီးကပထဝီနဲ့ဆိုင်တယ်အဲသူနဲ့ပတ်သက်တဲ့ဟာတွေကိုကြည့်မျက်စိနဲ့မြင်တာကိုကြည့်လိုက်လို့ရှိရင်တော့အဲ့ဒါတန်ရောစင်ဖြစ်သွားတယ်အော်လူတွေပါတယ်ယောက်ျားတွေမြင်လို့ရှိရင်ဒိဋ္ဌိတန်ရုပ်စင်အာချစ်တာတွေခင်တာတွေဆိုလို့ရှိရင်ကာမရာဂတန်ရုပ်စင်အဝိဇ္ဇာတန်ရုပ်စင်ရောပါဝါတယ်ဒါကြောင့်ရူပေဇာအရှင်းတို့ကိုလီပဇာနာတိတိဤတော့အရှင်းဆိုရင်လဲတေဇောနဲ့စက်တယ်အဲ့ဒါမှညံပါသွားတယ်ဒီသောစွာမေးပေါ့ဟာမေးမရှိဘဲနဲ့မလင်းမှုမေးစွာကလည်းပူတဲ့ဟာတဘောအုံနှာပူတာကတဘောမေးကအယောင်ထွက်တယ်အာစိတ်နေအယောင်ထွက်တယ်နတ်သမီးတွေနတ်သားတွေလည်းအဝတ်တန်းစာတွေကအယောင်ထွက်တယ်အာလက်ညှိုးထောင်ကိုယ်ရောင်လင်းလိုက်မယ်တကွာလုံးလင်းစေဆိုတော့နတ်တည်းရဲ့အယောင်ကလည်းအဲ့လိုတောက်တဲ့အဲ့ဒါဝိညာဉ်နေပပတရာမိတံဘိခဝေစိတ်တံဘိခဝေဟာဝိညာဉ်လေးတွေပါလိမ့်တယ်အခုဟိုဟိုအမြင်ကြရတဲ့လူတွေကဒိဗ္ဗစကုတွေကဟောဝိညာဉ်လေးတွေကပုံစံမျိုးလေးတွေလို့အဲ့လိုတွားနေတာအဲ့ဒါစိတ်ကလေးတွေဟောငရဲမီးတွေဟောဟာတရဲမီးတွေဟောဆုံးတောက်တယ်ပါတယ်ကြတော့အဲ့ဒီအလုံးလောက်ကြီးတွေတော့နေအဲလိုအားဒီတချို့ယောဂါရှိရင်နင်းနင်းညုံညုံကြီးအယောင်မတောက်ဘူးအယောင်တောက်တဲ့ဟာတွေကဟိုဟိုတကောကြီးတဲ့နှက်တယ်အခုလူတွေလဲဝဲလို့စားလို့တောက်တောက်တောင်းလောင်းဆိုရင်အတူကလည်းတော့တော်တယ်ချမ်းသာတယ်ပေါ့အဲ့လိုပေါ့နတ်တွေလည်းအဲ့လိုလူပြေလူနာတော့မကပ်ဘူးလူနာလူကဟိုလူပြေကိုတော့မလာဘူးနာနေအဲတိလသမာဓိရှိတဲ့လူတွေနားမှာသူကရောက်တယ်အမနာမတိလအနတ်ခေါ်တယ်သူကလေညာပါနာ
นะมวยเลยตีละนางอ่ะกูนั่นเนี่ยตันเสียงลุกตาดมาโดนตันเสียงอยู่อะไรเอ้ยเจ้าเมษีเมนาจ้าเสียงมตัวตุกัดทุกข์อิสริเนี่ยงาสัตถะเมษีเมนาเรียมมามูตันยอเซนนี่ยินสาตรุปยังปริสาโซไลสังยินสาตรุปยังปริสาอุปสติตัญโยสนังอุปสติตัญโยสนังยินสาตรุปยังยินสาตรุปยังโทนะปาสงโฆโทนะปาสงโฆปริสาสวยอยู่ปริสาสวยอยู่ตัญโยสนังตัญโยสินทิตัญโยสนังตัญโยสินทิอุปสติผิดอีอุปสติผิดอีเอ่อเมษิเนี่ยมีตัญโยสินผิดแต่เมษิเนี่ยมีในไอ้ညာငါမထားရဘူးတဲ့မြတ်စွာဘုရားကအဲ့ဒီမျက်စိနဲ့မြင်တဲ့ဟာကိုတန်ရောရှင်လို့သိပါဟောပဋိစ္စသမုပ္ပါကတော့စက္ခုဝိညာဏံသောဇံစက္ခုဝိညာဏံတိဏံတိဏံသင်္ကတိတိဖတ်တော်သင်္ကတိတိဖတ်တော်အဲ့ပဋိစ္စသမုပ္ပါကတော့ဝိညာဉ်ဖြစ်တယ်တဲ့အာဓမ္မနုပါဒနာကတော့တန်ရောရှင်ဖြစ်တယ်တဲ့ဝိညာဉ်နဲ့တန်ရောစင်ခေါ်တယ်။ဒါကြောင့်အဲ့ဒီပြောလို့ဖြူလို့ဆိုဆိုလို့ပြန်ဝိညာဉ်ဝိညာဉ်မြင်ခေါ်တယ်။လူတွေယောက်ျားတွေမိန်းမတွေအကြောင်းပြောတယ်လို့ဆိုလို့ရှိရင်အဲ့ဒါဝိညာဉ်မြင်ခေါ်တယ်။ဘာခေါ်တော့ဓမ္မနုပဒနာကဘာမြင်တော့တန်ရောစင်နဲ့မြင်တယ်။ဓမ္မနုပဒနာကဘာနဲ့မြင်တော့တန်ရောစင်ဩတန်ရောစင်နဲ့မြင်တယ်အော်ပဋိစ္စသမုပ္ပါဒ်ကဘာနဲ့မြင်တော့အဲအဲ့ဒါကြီးဒီမှာအဲ့ဒီနှစ်ခုဒီမှာဟိုပညာနဲ့မြင်တာဖြစ်ပါယရာပညာယပတ္တိသောဇံယရာပညာယပတ္တိယရာခြင်းဝိပဿနာခါ၌ယရာခြင်းဝိပဿနာခါ၌ပညာယပညာဖြင့်ပညာယပညာဖြင့်ပတ္တိမြင်ဤပတ္တိမြင်ဤဝိပဿနာဆိုအခါနဲ့မှမြင်တယ်ဟောမျက်စိကဟိုးကလေးလုံးလာမြင်တာဟိုးဘွားတွေကလည်းမျက်စိနဲ့မြင်တာပဲမျက်စိနဲ့မြင်ရန်သူတွေမြင်ရကိုစားမယ်ရန်သူတွေကိုမြင်တဲ့ဆိုကြောက်ပြီကိုကဖားဖြဲနေတယ်မွေကြီးကလာတယ်မွေကြီးကလာတော့အဲ့ဒီဖားရဲ့မျက်စိကမွေကြီးမမြင်ဘူးလားမွေကြီးမြင်တော့မကြောက်ဘူးလားကဲသူတေလဲတေလေးတယ်ကြောက်လဲကြောက်သေးတယ်ဆိုသူဘယ်ရောက်မှာတော့ငရဲရောက်တာပဲကြောက်တာကဘာတော့ဒေါတာယုတ်တာဘာတော့အဲ့ဒါအာရမဏပစ္စည်းဟေတုပစ္စည်းဆိုတာအဲ့ဒါခေါ်တယ်ဟေတုကမောဟဖြစ်သွားတော့ဒေါသဖြစ်သွားတယ်မောဟဖြစ်တယ်ဒေါသဖြစ်တယ်လောဘဖြစ်တယ်အဲ့ဒါအဝါကတော့အာရမဏကဖြစ်တယ်အာယုံအာယုံမမသိရင်ကြောက်တယ်အာယုံမမသိရင်ဘာတော့အဲစက္ခုမမသိရင်ရောကြောက်တယ်စက္ခုမမသိရင်ကြောက်တယ်အစက္ခုလို့မသိဘူးလေလူလို့သိတော့တာကိုယောက်ျားလို့သိတယ်မိန်းမလို့သိတယ်ဒီကစက္ခုံစပဇာနာတိဆိုလိုက်စမ်းစက္ခုံစပဇာနာတိအဲ့ဒါလေးနဲ့တရားရှာအလွန်ရစက္ခုံစဆိုမျက်စိကိုလီဆိုတော့မျက်စိဆိုအထက်ကမျက်နဲ့ဝင်လေးကိုခေါ်တယ်အဲ့ဒါစက္ခာယတနာလေးခေါ်တယ်သူကတိုက်ဆိုင်တဲ့အခါမှာတိုက်တဲ့အခါမှာသူကမြင်တယ်ตัวอะแลดูเนี่ยแต่มาเหมือนเลยดูเนี่ยแต่เอามาสรุปหรือหล่แห่อ่ะอาลกิตะถ้าอย่างตติปันจาอาลกิตะวุลกิตะตูผิดตาติอย่างลูกหล่ตาดิปิยาดิโหชื่อแต่แต่จีตาโหสร้างจีตาโหนอกหล่จีตาดิโหไอ้หลุจีตาดิโหติบาลูกပြောတာကไอ้ญัติอาจารย์ติอย่างลูกအဲ့ဒါကဟိုဟိုဟိုအဲ့ဒီလက်ကြည့်တာတို့စောင့်ကြည့်တာတို့ဟောမျက်စိနဲ့စက်ခုနဲ့တဲ့သွားတယ်အဲ့ဒီတဲ့တာကမှမြင်တယ်သူကတဲ့ပြီးသူ့ရှေ့ရောက်မှမြင်တယ်သူ့ရှေ့မရောက်လို့ရှင်ဟိုဟိုမြင်တာမြင်တယ်သူဘာမှမသိဘူးအဲမြင်တာမြင်တယ်ဘာမှမသိဘူးစောစောင့်မြင်တာမြင်တယ်ဘာမှမသိအာတုရှိနေမတဲ့ရင်မြင်တာမြင်တယ်ဘာမှမသိဘူးမြင်တာမြင်တယ်ဘာမှမသိဘူ
Bari Sanne Bene, Yue Yue, a sheer dema, yawn it, I would mean there. Oh, bigger, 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 Sunday, Minomina do, Bene, Sunday, your mamma deep, a dema deed, eh? Dajan, who Kayanuba, Dajara, a logi de, we logi de, or dema mean. Dema mean all a bed do mean a do look up, Bene, Sunday. Bennett's hand never do me in there. Yawn it there. Mayobu. You like there. Mayobu. Man. Tavetti there. Do a look up. Messy net. Messy a look up. Sakhons up Zanadi. Sakhons up Zanadi. Mesopiaga. Sakhupatada. So that ye lego dizzy do there. I could add a messy net or need our way. Tavana ye lemati who hold ye dizzy so raw. Ho hamian, di hamian. Ho amin di amin, to amin so zang. Ho amin di amin, to amin. Dan yo zin wen yin pshidari. Dan yo zin wen yin pshidari. Wen yin dan yo zin pshidari. Wen yin dan yo zin pshidari. Eh, era ho ha ji yo di ha ji da ho amin di amin. Ho amma gao na ji le min na ve, gao na ji le min na ve era. Ho ha de di ha de min ro. Ho ho, dua dan yo zin pshidari. Mesi go le du kento e doa de. A chain would let you can do it. What a bit of waiting that waiting, so that may be yet that would do me deal. I always that than yours in the pit. What a do not turn out dirty than yours in the pit. What a that your messy would say by the cones up Zanadi. The cones are Saku. Padara Goli, Messi Ajigoli, and Pazana di Ti, Eddie Messi Gilia, Ganjan Pit, and Ganjan Pit, as you my Babu, here my memory I needed to him, Eddie Padara Babu, to Piana, and Messi Mamu, and none at all, Anita. Here my memory I need to have Mula, she needed a Gigi. Eladia, Messida, and the Mamma, I'll do Messia. And none in a shelter. I'm not telling anybody, my type who. I don't lend all the body, eh? Yah, you my young, who in a piano. Tell anybody, my type who. Ella, and none, eh? Oh, I did it, and I do clear, but be needed, eh? Messia, a man, a man, a messy mamma, and I do the letter over. Nama saku darah ti lai dot ngot ka de oh saku wa era ba bu lo saku darah pa rong so nan yau si lo pa da de nan ga ha nyut de ayun si ko nyut de yauk ga lout de ayun si ko nyut da ga nan kho de era ga se de tait kho de ayun si nyut da ga nan ga See the day go. Call it. See the day Munahu you. Yo Mukamasa. Yo Mukamasa. As later, I got. See the day call it. I just saw my lady dead at Gita lady by lady ball. And I got. See the day call it. Do I don't know? There I said about dead. Tomology, Ello, Sabodam, the Bushology, and Messigo, Nalo, Tinat, there. Sacongo, Mesopega, and Nisa, Dor, Duca, Dor, Nada, Dor, who but the deed. Sacong, Sozang, and Nisa, Dor, Duca, Dor, Nisa, Dor, Duca, Dor, and Nada, Dor, who but the deed. Sacong, Sacup, Dadago, Sacong, and Nisa, Dor, Nisa, Abian, the Gong, Nisa, Dor, Nisa. Doka do doka up in the gong. Doka do doka up in the gong. Another do another up in the gong. Ah, we better the shoe e. We better the a two shoe e. Ella Jama, we better not yet. What eh? We better the. That's all we are at you. Sakulo machine, eh? A nisa lo shoe. Ah, they are a nisa lo shoe like the hall. Man, do I? Sakua. But Kamazayo, Sozam. Sozam, Kamazayo.
Mien de ha ga de ha de u de sa yo. Mien de ha ga de ha de u de sa yo. Mien si le ji ma ga ma sa yo. U de sa yo de. Da a ha de sa yo. So zang. Thamen de sa lo ku taong ten bi lo ne bi. Mien si ga ji da. Thamen ma sa nai no bu. Ayye ne se lo ka sa bi. Mien si mo ne. A te ga ni ja do. Ayye ne se lo ka. Thamen ma sa nai mu so ya. Mien si de mo do a de. E la. Kamsa yo chuk da ko de. ငါမျက်စီတွေမမြင်ရဘူးနားကကြီးစီတွေခုတ်ပွေနေတယ်မကြားရတော့ဘူးအဲအဲ့ဒါကမ္မဇယုတ်ခေါ်တယ်မျက်စီတွေနားတွေမျက်စီနားတွေနှာခေါင်းရှာမျက်စီနားနားနှာခေါင်းရှာမျက်စီနားနားနှာခေါင်းရှာသူဟာကမ္မဇယုတ်ဖြစ်တည်းသူဟာကမ္မဇယုတ်ဖြစ်တည်းကိုကြီးရောပါတယ်အဋ္ဌိဘာဝပုံမှန်ဝါရောပါတယ် ဟိုတန်ပေါ့မလို့ဟိုအဲ့ဒါကလေးပြောရင်အာဒိဋ္ဌိပကနီးခေါ်တယ်အစပြရင်အဆုံးတောင်မြင်ရတယ်အဲ့ဒါအာဒိဋ္ဌိပကနီးတဲ့ပိဋကတုံးပေါ်မှာတွားတာအစပြရင်အဆုံးမြင်ရတယ်အဲ့ဒါကမ္မဇယုတ်ကမ္မဇယုတ်ဆိုတာကဘ누구ကလုတ်တဲ့တုံးဆိုတော့ဟောဒီအဝိဇ္ဇာကလုတ်တယ်ကမ္မဇယုတ်ဘ누구ကလုတ်အဝိဇ္ဇာကလုတ်အဲအဲ့လိုဆိုကမ္မဇယုတ်ဘ누구ကလုတ်ကမ္မဇယုတ်ဘ누구ကလုတ်အဝိဇ္ဇာကလုတ်အဝိဇ္ဇာအဝိဇ္ဇာပစ္စယသင်္ခါရလို့မရှိဘူးလားရှိပါဘူးအဲ့ဒီကမ္မဇယုတ်ဘ누구လုတ်တုံးကမ္မဇယုတ်အဲကမ္မဇယုတ်မဟုတ်ငါစာထာတာကမ္မဇယုတ်ကပိယယုတ်ဖြစ်သွားတယ်ပိယယုတ်တာတယုတ်မဟာဘုတ်ပိယယုတ်တာတယုတ်မဟာဘုတ်ကွယ်လင်တနာချုပ် ကွယ်လင်တနာချုပ်အဲမဟာဘုတ်ဆိုတာကတော့မာရာနဲ့ပြော့တာနဲ့ဟောလို့လှဲ့တာလေးတွေစောင်းတာလေးတွေအဲ့ဒါမဟာဘုတ်လှဲ့ရင်လှဲ့တယ်လို့သိလိုက်ရင်အဲ့ဒါမဟာဘုတ်ကိုတည်တာတရားဆိုတာအဲ့လိုလိုခြင်းလွဲသွားတယ်မြန်ခြင်းမြန်မြန်သွားတယ်မဟာဘုတ်တယ်လို့တည်လိုက်တော့ကဘုဒ္ဓလိုခြင်းသေးသရုံးကဲတရားသာတန်ရောစင်ကိုလို့ပြားထား မျက်စီကမြင်တန်ရောစဉ်မျက်စီကမြင်တန်ရောစဉ်အစဉ်မကြပါအစဉ်မကြပါနားကကြားလင်တန်ရောစဉ်နားကကြားလင်တန်ရောစဉ်အစဉ်မကြပါအစဉ်မကြပါနှာခေါင်းကနာလင်တန်ရောစဉ်နှာခေါင်းကနာလင်တန်ရောစဉ်အဲတန်ရောစဉ်တွေလို့မှာမျက်စီကမြင်တယ်ကအမျက်စီကမြင်တာဟုတ်တန်ရောစဉ်လို့ခေါ်တယ်အဲ့ဒါကဟိုဟိုတို့ကပြောတာမဟုတ်ဘူး อ๋อเมษาพระญาติก็ยินสะตรุปยังปริสสะยินสะตรุปยังปริสสะอุปจริตัญโญสนังอุปจริตัญโญสนังเอตัญโญสินဖြစ်တယ်တဲ့မျက်စိနဲ့နားကိုမျက်စိနဲ့အရှင်းကိုဆွဲပြီးတော့တัญโญสินဖြစ်တယ်တဲ့အော်မျက်စိနဲ့မြင်တัญโญสินတัญโญสินလို့ကြည့်အဲ့ဒါမှန်တယ်ဒါလူတွေယောက်ျားတွေမိန်းမတွေအုတ်တိုက်တို့တွေလို့အဲ့လိုမြင်လို့ရှိရင်တัญโญสินဖြစ်သွားတယ်ပြီးတော့ သက်ခုဝိညာဉ်ကမြင်တော့ဝိညာဉ်မြင်ဖြစ်သွားတယ်အဲ့ဒီဝိညာဉ်မြင်ဖြစ်သွားတော့လောကီဖြစ်သွားတယ်လောကီဖြစ်သွားတော့သူကဒုက္ခသစ္စာဖြစ်သွားတယ်အဲသူကအဝိဇ္ဇာဖြစ်သွားတယ်မြင်နာကကိုကဒါကြောင့်မျက်စီကိုမျက်စောင်ပြားကတပောစာချိုးချန်စွာကြည့်ရခြင်းကြောင့်မျက်စီကိုကြည့်ချင်နိုင်မကြည့်နဲ့တဲ့သူကတန်ရောစင်နေမြင်တတ်တယ်အဲအဲ့လိုပြောတာ အာစက္ခုနဲ့ယူပါယုံဆွဲပြီးတော့လဲစက္ခုဝိညာဉ်ဖြစ်တယ်အဲ့ဒါကဝိညာဉ်နဲ့မြင်တဲ့ဝိညာဉ်မြင်တဲ့နောက်ကြငါနဲ့မြင်ဒိဋ္ဌိမြင်တဲ့တဏှာနဲ့မြင်တဏှာမြင်တဲ့မာနနဲ့မြင်လဲမာနမြင်လို့အဲ့လိုမှတ်ထားအဲတဏှာကလည်းအဲ့ဒီမျက်စိကဖြစ်တာပဲအဲမျက်စိကဖြစ်တဲ့တဏှာကိုပိယယုတ်လို့ခေါ်တယ်မျက်စိကဖြစ်တဲ့ကဘာခေါ်ပိယယုတ်အဲပိယယုတ်ဆိုတော့မဟာဘုတ်မ
不要有不可的老板母亲别的有的哎呀叫哎呦这样被你家呀哎呀你都是你是我把表家呀你还表家呀知道哎呀这个龙奥妙哦龙奈说老古的呀别多的龙奈说老古的别多的老古的别多的没娘是没谁说的没娘啊妈个给你打过的
ปทุยสวัสดีจังมาราปทุยมาราปทุยย่อดาเลบารูแกไอ้ปทุยพี่ดอกมาราปทุยรู้สรอกยามพี่ปุระยาราปัญญาปัตติสวัสดีจังยาราปัญญาปัตติยาราจินวิปัสสนาขาไหนยินกองเนใส่เดบาได้ใส่ได้สว่าก็เลยว่าท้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 าโหลมีเนี่ยอเมงอ่ะตมะรีมีเนาะไอ้มหาปุคคลิฤมีเนี่ยมามาราฤดิปျော့ดาฤดิหลุดดาฤดิหลุดดาฤดิก็เลยไม่ยุ่ยไม่ยุ่ยเว้ยหลุดแต่หาฤเนาะยุ่ยหลุดแต่หาจะจะတော့အစင်ဖြစ်သွားတယ်ยุ่ยหลุดดาဘာဖြစ်တုံးအစင်ဖြစ်ရင်ဘာဖြစ်တုံးပုပ်ကိုဖြစ်တယ်အစင်ဖြစ်ရင်ဘာဖြစ်တုံးမာယုံလဲဆိုရင်ဘာဖြစ်တော့ခန္ဓာဖြစ်တယ်အဲခန္ဓာတန္တာနောခန္ဓာအစင်သည်ခန္ဓာအစင်သည်ပုဂ္ဂလောပုဂ္ဂိုလ်မိဤပုဂ္ဂလောပုဂ္ဂိုလ်မိဤမျက်စီကဘာခန္ဓာတော့ရူပခန္ဓာမျက်စီကဘာခန္ဓာတော့မြင်တာကဘာခန္ဓာတော့အဲခန္ဓာခန္ဓာခန္ဓာဆိုရင်နေရာမယူပဲပြည့်ရတယ်မြင်ပြီးပြည့်အဲခန္ဓာအဲ့တော့အစင်မဆက်ဖို့ဆိုရင်ပုံကိုမရှိတော့အစင်မဆက်ရင်ဘာမရှိတော့တော့ပုံကိုမရှိတော့ကဲပုံကိုမရှိဘယ်ရောက်သွားတော့အဲ့ဒါလို့ပြောရောညာငတ်ညာငတ်လေးနဲ့ဆိုရင်ပထမဆုံးဖြစ်သွားတယ်အခုညာဖြစ်အောင်ပြောနေတာနော်မျက်စိကညာဟာမျက်စိနဲ့ညာနားနဲ့ညာအဲ့ညာကအဲ့ဒီယတာအကျဉ်းခါ၌ပညာရပညာနဲ့ဝိပဿနာရှုလိုက်တယ်လို့ဆိုလို့ရှိရင်ဝိပဿနာညာဖြစ်သွားတယ်အဲ့ဒီညာဖြစ်သွားတော့လူတွေမိမတွေယောက်ျားတွေမဟုတ်တော့တခါတည်းအဲ့ဒီຢာကဒေါသတွေအဝိဇ္ဇာတွေရောပေါ့အကုန်လုံးတတ်လိုက်တယ်အဲ့ဒီအကုန်လုံးတတ်လိုက်တယ်အဲ့ဒါမညာခေါ်ွာနောက်ဘယ်ရောက်ွာတော့ဆိုတော့ငိမ့်တဲ့နေရာရောက်ွာယောက်ျားမရှိမိမမရှိအော်အဲ့လိုမျက်စိကတခါတည်းအကြည်တိယောက်ျားမရှိမိမမရှိยามสีเหมามสีเมสิอจีติเมสิอจีติอ่าเอ้อวิปัสสนาဖြစ်သွားတာပဲလွယ်ခြင်းလွယ်သွားတယ်မအဲ့ဒါလေးဒါမတိလိုက်လို့ရှိရင်တော့ဟာတတန်တရားလုံးမွေကြီးမြင်လိုက်ခြင်ကြီးမြင်လိုက်ကြားကြီးမြင်လိုက်ကဲကိုကလူကြီးဖြစ်နေတော့ဘလူကြီးမြင်လိုက်ဘလူဆိုတာကဒီခါလေးလူကိုအလွန်ကြိုက်တယ်လူအသွေးတွေကချိုးတယ်ဟာဒီခါလေးဘလူကစပင်းတေးတောင်လွတ်မပစ်ဘူးအဲ့လောက်နင်းတော့ငကြော်လေးကိုကဲအယိုးတွေတော့လွတ်ပြီခလားအယိုးတွေဝါစားတာပဲဟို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 ငါးတက်တာတွေကငါးတွေလေအယိုးတွေမစားဘူးလားအဲ့လိုပဲဘလူးကစပင်းတော့ခြေသေးလေးတွေတော့မရှောင်ဘူးအကုန်ကွာပြီလွတ်မပြစ်ဘူးအယိုးကြီးသူမာရမာလွန်းနဲ့ဟာတာအယိုးကြီးဖြစ်လွတ်ပြစ်တာတခါတည်းဖခင်လောင်းနဲ့ဖခင်လောင်းကရှင်ပြစ်စကဘုရားမိုးမေးတော့သူဘယ်တရားဒီတိုင်းပြီးတော့ညီကိုတွေကတရားတော့ရှိနေတော့သူရှင်မင်းဖြစ်နိုင်ဘူးတဲ့ရှင်မင်းကဘယ်လိုကြမှာဖြစ်မှာလို့ဆိုအာအဲ့ဒီတောအုပ်ကြီးကကြောအောင်သွားဟိုဘက်ရောက်လို့ရှင်တက်ကတူရောက်တယ်အဲ့နေရာကျရှင်မင်းဖြစ်လိမ့်မယ်အဲ့ဒီတောအုပ်ထဲကတော့လည်းတကယ်ဘေးတွေကလွတ်များတယ်ဩအဲ့ဒီဘေးတွေများတယ်ဆိုတာမျက်စိတွေဓာတ်တွေခေါ်တယ်တခါတည်းသူကအဲ့ဒီဘလူးတွေကအာရွာကြီးအောင်ဖန်ဆင်းအဲ့ဒါဖန်ဆင်းတယ်ဆိုတာသိရလားနေမိတာစိတ်ကူးလိုက်တာပဲစိတ်ကူးတယ်ဆိုတာအဝိဇ္ဇာလိုပဲသူစိတ်ဖြစ်တယ်လို့ပဲအဲ့ဖန်ဆင်းလိုက်တာစိတ်ကူးလိုက်ရင်ဖြစ်သွားတယ်အဲ့ဒါအဝိဇ္ဇနာခေါ်တယ်အဝိဇ္ဇနာဝတိဆိုလဲစမ်းအဝိဇ္ဇနာဝတိအဲ့ဒီကသူကလေ့လာတယ်ဥမာတကောကြီးတဲ့ဖုံးဖုံးဖရရူရန်သာလို့ဆိုရင်အာဝဇ္ဇနာဆင်ញင်လိုက်တာပဲငကားကြီးကခိုးကြီးလွတ်လိုက်တယ်ဟောသူကဒရန်ကြီးကပြလိုက်တယ်အဲ့ဒီခိုးတွေဝင်နေလားအခိုးဆိုတာပါတော့မီးအမီးမှာအခိုးရှိတယ်အဲ့ဒီမီးတွေနဲ့အခိုးတွေနဲ့တူတာမသေးဘူးလားအဲငကားတို့မျက်စောင်းကအဲ့လိုမီးဖြစ်သွားတယ်ဟောလူကြီးဖြစ်ရင်သေးသွားတယ်အဲ့ငကားတို့မျက်စောင်းအကြောင်းမရွေးဆိုတာအဲ့ဒါခေါ်တယ်ตัวนกาหน้ามาหมวยเล่เลยชวยลุโลหมวยเล่เลยရှိတယ်ไอ้หมวยเล่โหยะไข่แว้มาရှိတယ်เอไอ้หมวยเล่อ่ะตรุตั้วลุเลยลุเลยเต้ตั้วล่ะเว้ยตรุอ่ะជីได้ยัง
မျက်စိအကြည်နာအကြည်မျက်စိအကြည်နာအကြည်သူဒီကမ္ဇယုတ်သူဒီကမ္ဇယုတ်အဲအဲ့ဒါယုံမတည်အောင်လို့တို့မဟုတ်ငါဖြစ်နေတဲ့မျက်စိတွေကငါမဖြစ်ဘူးလားငါဖြစ်ရင်ဒိဋ္ဌိလည်းဖြစ်သေးတယ်မြင်တော့ဘာဖြစ်တော့ဝိညာဉ်လည်းဖြစ်သေးတယ်အဲ့ဒီအဖြစ်ကဖြစ်တာကဘာလို့ဖြစ်တော့ဆိုမရှိပဲမရှိလို့ဖြစ်လာဘာလို့ဖြစ်တော့မရှိလို့အရင်ကမရှိဘူးမရှိတာမှဖြစ်လာတယ်ရိပ်မိလာဖြစ်တာကိုအခုနားကြားတယ်စောစမ်းအရင်ကမရှိလို့အခုကြားတာဖြစ်လာအရင်ကတော့ကြားတာရှိနေရင်မဖြစ်ဘူးရိပ်မိလာမရှိလို့ဖြစ်လာစောစမ်းမရှိလို့ဖြစ်လာဖြစ်လာရင်ဗာသစ္စာတော့အဲ့ဒါမရှိလို့ဖြစ်တာအခုနားအရင်ကတော့ကြားကြားနေတယ်ဆိုနောက်ကပဲလို့ဒီဟာကြားနေဟိုကပဲလို့ပြောပြောကြားသေးလားမကြားပါဘူးအဲအဲ့ဒါဒီကရှိနေရင်ဖြစ်သေးလားဖြစ်တယ်ဘာအဲမဖြစ်တာဖြစ်လို့ရှိရင်မရှိမှဖြစ်တယ်ပြောလိုက်စမ်းမရှိမှဖြစ်တယ်ခန္ဓာကိုယ်ထိတာတွေတိတာတွေဟာမရှိမှဖြစ်လာတဲ့ဟာမျိုးဘာတဲ့တော့မရှိမှဖြစ်ရှေ့ဟာမရှိတော့နောက်ဟာရှိတာလေဟုတ်ကဲ့လားမှန်ပါရှေ့နောက်ပုရိမာပုရိမာဆိုတာကရှေ့နဲ့နောက်ပစ္စည်းမှာပစ္စည်းမှာပုရိမာပစ္စည်းမှာအရှေ့နောက်ပုရိမာပစ္စည်းမနံပုရိမာပစ္စည်းမနံရှင်းနောက်တို့ဤရှင်းနောက်တို့ဤအဖြစ်တဲ့ဟာဆိုရှင်းနောက်ရှင်းကမရှိဘူးဥမာမြေကြီးရှိသွားတယ်ဆိုရင်မြေကြီးဟိုဟာရှိသွားရင်ရှင်းကဒီဟိုကျိုးလေးတန်းထားမှတည်တယ်မတန်းလို့ရှင်းတော့ဒီမြေပဲလို့တည်တယ်ကျိုးလေးတန်းထားတန်းထားပြီးတော့ဒီကျိုးဒီဘက်ကရောက်တဲ့ဟာကဒီဘက်ကရောက်တဲ့မြေကမရှိတော့ဘူးအဲဒါကြောင့်နောက်ကစီးကြသွားတယ်နောက်ကစီးနေတာရှင်းကဘာဖြစ်လို့တော့အဲအဲ့ဒါကြောင့်ပုရိမာပစ္စည်းမာနံပုရိမာပုရိမာအဗျာကတာဓမ္မာပုရိမာပုရိမာအဗျာကတာဓမ္မာပစ္စည်းမာနံပစ္စည်းမာနံအဗျာကတာနံဓမ္မာနံပစ္စည်းမာနံပစ္စည်းမာနံအဗျာကတာနံဓမ္မာနံအေးအနန္တရပစ္စည်းနာပစ္စည်းယောအနန္တပစ္စည်းနာပစ္စည်းယောရိပ်မိသွားဗလားရှင်းနေတော့ရိပ်မိသွားဗလားမျောမြေကြီးတဲ့ကျိုးနဲ့တန်းထားဓမ္မဟိုဒီဘက်နဲ့ဒီဘက်နဲ့ကိုယ်အောင်လို့အဲ့တော့ကျိုးလေးနဲ့တမ်းမထားလို့ရှိရင်တပြင်းနဲ့ဖြစ်သွားတော့မြေစီမံတည်သေးလားတိပိနဲ့တပြင်းနဲ့ဖြစ်သွားတယ်အခုတတ်တော်ရီမှလည်းအဲ့လိုယောက်ျားကြီးမိန်းမကြီးမြင်နေဆိုတော့အဲ့လိုတပြင်းနဲ့မြင်နေတာရိပ်မိလားအဲ့ဒါပုရိမာပုရိမာပုရိမာအဗျာကတာဓမ္မာပုရိမာပုရိမာအဗျာကတာဓမ္မာအဗျာကတာဆိုကုတုအကုတုမဟုတ်တဲ့ဟာကိုခေါ်တယ်ဝိဘက်မျက်စီတွေနားတွေဟာဝိဘက်မျက်စီနားတွေဟုတ်ကဲ့လားအဲ့ဒါဝိဘက်ခေါ်တယ်ဝိပါကဗျာကတာနဲ့အဲ့ဒါလေဝိဘက်လို့ဆိုမှကုသအကုဝိဘက်လို့ဝိဘက်လို့အဲ့လိုဆိုမှကုသမှအကုသမှသိတယ်ဝိဘက်လို့သိပြီးရင်ကုသအကုသမှသိတယ်ကုသအကုသမရှိသေးဘူးအခုမရှိသေးဘူးဆိုရင်ဒါဝိဘက်ဝိဘက်တော့အခုကဟိုဝိပဿနာပြောနေတော့ကိုဒါကအတုကအဝိပကဝိဘက်ဘာဝိဘက်တော့အတုကအကဏဝိဘက်ဆိုလဲစမ်းအကဏဝိဘက်အဲမျက်စိတွေနားတွေကတုကဝိဘက်တုကဝိဘက်ကဏဝိဘက်ကဏဝိဘက်မျက်စိတွေမမြင်ဘူးလားမြင်ပါတယ်ခွေးချီပုံတွေပါတယ်မမြင်ဘူးလားမြင်ပါတယ်ကောင်းတဲ့လားတဲ့ဟာတွေကမမြင်ဘူးလားမြင်ပါတယ်အဲမကောင်းတာတွေမြင်ရန်အနိဋ္ဌာယုံမကောင်းတာကဘာအာယုံအနိဋ္ဌာယုံအဲ့ဒါအကုသဝိဘက်မျက်စိကမမြင်ဘူးလားမြင်ပါတယ်ကောင်းတာမြင်အောင်အိဋ္ဌာဝိအဲအိဋ္ဌာယုံအဲ့ဒါမျက်ကြီးလိုပဲမနေဘူးလားအဲမျက်ကြီးကပြစ္ဆုတ်ပါရှိသွားတဲ့ဟာကအတိတ်ဟိုဘက်ရောက်တဲ့ဟာကြိုးစားနေဟိုဘက်ရောက်တာဘာတုံးအတိတ်အဲရှိသွားတော့နောက်ကရေကထပ်မလိုက်ဘူးလားမှန်ပါတယ်အော်ဒကာကြီးတို့ဝိပဿနာဆိုတာလေအဲ့ဒါလိုဝိပါကဗျာကတာဟုတ်ဘူးလားပုရိမာပုရိမာအဗျာကတာဓမ္မာပုရိမာပုရိမာအဗျာကတာဓမ္မာပစ္စည်းမာနံပစ္စည်းမာနံအဗျာကတာတံဓမ္မာနံပစ္စည်းမာနံပစ္စည်းမာနံအဗျာကတာတံဓမ္မာနံအနန္တရပစ္စေနာပစ္စယောအနန္တရပစ္စေနာပစ္စယောအနန္တရတို့သမဏန္တတို့နတ္ထိတို့ဝိကတဆိုတာမရှိမှဖြစ်လာတယ်ဖြစ်လာပြီဆိုရင်မရှိမှဖြစ်တယ်ရိပ်မိလားအခုနားအရင်ကမကြားဘူးထိမ့်ဆိုလဲလုံလုံနေဧကောင်လို့တော့ကောမရဘူးထိမ့်ဆိုတာကြီးမကြားတယ်
ဟဲ့ကောင်မကြတော့ဟုတ်ကဲ့မလားအဲ့ဒါလိုအဲ့ဒါလိုပုရိမာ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 အပြာဒါဓမ္မအပြာဒါဓမ္မပစ္စမနာပစ္စမနာပစ္စမနာပြာဒါနံဓမ္မနံအနန္တပစ္စေနာပစ္စယောအနန္တပစ္စေနာပစ္စယောအဲ့ဒါချားမဲ့ကျေစုပြုတယ်ဆိုတာပုရိမာပစ္စမခေါ်တယ်အခုပုရိမာပစ္စည်းမနဲ့စောစောနေတော့မလို့မနေ့ကလည်းငါရှိတယ်စောစောမနေ့ကလည်းငါရှိတယ်အခုလည်းငါရှိတယ်အခုလည်းငါရှိတယ်နှစ်ဖြင်ငါလည်းငါရှိတယ်နှစ်ဖြင်ငါလည်းငါရှိတယ်အဲ့ဒါဘာအယူတော့တတ္တတာဒိဋ္ဌိအယူဘာအယူတော့တတ္တတာဒိဋ္ဌိပါအဲ့ဒါအစင်ကခန္ဓာဖြစ်သွားပြီလူဖြစ်သွားတယ်အခုပုရိမာပုရိမာဆိုတာလူဖြစ်သေးလားမဖြစ်တော့မဖြစ်တော့ဘယ်ရောက်တော့အဲမြတ်စွာဘုရားကသူအဲ့ဒီပဋ္ဌာန်းနေတမပရိစ္ဆာသမုပ္ပါဒ်ရှင်းကျင်တယ်လို့ဆိုတာအဲ့ဒီဟာကြောင့်ဘုရားဖြစ်သားရိပ်မိလားအဲ့လိုပုရိမာပုရိမာဆိုတော့ကိလေသာတွေရှိသေးလားရှိပါဘူးအဲရှေ့ကအခုရှေ့ကအရင်မြင်သွားတဲ့အမြင်ကြီးရှိသေးလားအဲ့ဒါပုရိမာပုရိမာပဲစေကုဝဉာဏဓာတုသောဇံစေကုဉာဏဓာတုမနောဓာတုယာမနောဓာတုယာအနန္တပစ္စေနာပစ္စယောအနန္တပစ္စေနာပစ္စယောစေကုဝဉာဏဓာတုစေကုဝဉာဏဓာတုစေကုဝဉာဏဓာတိစေကုဝဉာဏဓာတိမနောဓာတုယာမနောဓာတုယာမနောဓာအာမနောဓာအာပစ္စရဝဇံပစ္စရဝဇံတံဆိုင်ဆိုင်တွေ့အောင်တံဆိုင်ဆိုင်တွေ့အောင်အဲတံဆိုင်ဆိုင်တွေ့အောင်တံဆိုင်ဆိုင်တွေ့အောင်อนันตปิสิณปิสิโยอนันตปิสิณปิสิโยเอ้าอนันตปิสิยะตะโกกองนี้มิเยยีซี้ตะโลแต่มะเนก็แลดีมิเยซอซังมิเยก็แลดีมิเยดีนี่แลดีมิเยดีนี่แลดีมิเยนะเพียงก็แลดีมิเยนะเพียงก็แลดีมิเยเอยาวรีเมจิยะเบยตรงอ่ะซะตรงเอ้อตระกอเอ้อเราชี้เดเอ้อตระกเวโหตโบวะละตะกะเอยาวรีเมจิอ๋อมวยเนี่ยเอยาวรีเมจิอ่ะคุระดิซี้ตรงซอว่าအဲဒီကမာကြီးတို့ရဲ့ခန္ဓာကလည်းမွေးနေကစီးတာဆိုသံမွေးနေကစီးတာတည်တဲ့ချိန်ပါတော့အဲ့ဒါပါဒိဋ္ဌိတော့သတ္တရဒိဋ္ဌိသူငါရရောရှိရောနိစ္စဒိဋ္ဌိရောဖြစ်သွားတယ်အဲ့ဒါပုဂ္ဂိုလ်ဖြစ်သွားတယ်မြည်ရည်စီးတော့မစင်ဘူးလားစင်ပါဘူးမြည်ရည်ဆိုတာကရေပဲမဟုတ်လားရေဆိုတော့မြည်ရည်တဲ့မှာလက်နဲ့ထိုးလိုက်စမ်းမြည်ရည်တဲ့လက်နဲ့ထိုးလိုက်တော့ဘာကိုတွေ့တော့အေးတာတွေ့တာမျက်စီတဲ့นี่แหละแลนะทูยบาตุ่ยตรงนี่ล่ะที่เปาะๆๆอ่ะบาเนี่ยเอ๊ะตุ่ยแล้วโซมาตัวเอ๊ะตุ่ยแล้วပြောတတ်တယ်บามันไม่ติญามันไม่ตินี่แหละแลนะทูบาดิตุ่ยตรงนี่ล่ะเอ๊ะบาตรงตีซ้อบาตีซ้อตุ่ยล่ะอาบ่หมอบุอ๋อมาจะตีซ้อตุ่ยล่ะมีแหละตุ่ยแล้วတော့အခုခါမရှိဘူးล่ะရတိနံမျက်ရည်တဲ့ထိုးလိုက်တော့အခုခံမရှိဘူးလားအခုခံကဘာတော့ပထဝီဟုတ်လားကြံချောခုခံသောဆောင်ကြံချောခုခံမျက်ရည်တဲ့လက်တိနဲ့ထိုးလိုက်တော့အခုခံမတွေ့ဘူးလားတွေ့ပါတယ်အခုခံကဘာတတ်တော့ပထဝီကမျက်ရည်ဟုတ်သေးလားမဟုတ်ပါဘူးပထဝီကျရောက်သွားမျက်ရည်ဟုတ်သေးလားမဟုတ်တော့ပါဘူးအဲ့ဒါလို့ကြည့်ရတယ်အောင်မာမျက်ရည်ကြည့်မျက်ရည်ကြည့်ပဲမြင်တော့လားပုထုဇဉ်မြင်တာပေါ့အရိယာမြင်တဲ့ဆိုတာကကိလေသာမရှိအောင်မြင်တာရိပ်မိလားရေကြီးတဲ့လက်ကြီးလက်သေးကြီးနဲ့ထိုးလိုက်စမ်းခုခါမရှိဘူးလားရှိပါပါအဲ့ဒါဘာတော့ကဲမြည့်ရေဟုတ်သေးလားဟုတ်ပါမြည့်ရေထဲမှာလက်သေးနဲ့လက်နဲ့ထိုးလိုက်တော့မအေးဘူးလားရှိပါပါအေးတာမြည့်ရေလားဟုတ်ပါဘာတော့အဲ့လိုတကားကြီးတော့ဒီအဲ့လိုပဲမြည့်ရေကြီးလိုပဲတကားကြီးလက်တိနဲ့ထိုးလိုက်တော့မခုမခံဘူးလားခုခန္ဓာပါတော့ကဲတကားကြီးတွေ့သေးလားတွေ့ပါပခုံးကြီးထိုးတယ်လို့မလုံးနဲ့အသားကြီးထိုးတယ်လို့မလုံးနဲ့အခုခန္ဓာပထူကြီးပဲမဟုတ်လားအဲလက်တိကြီးအေးမသွားဘူးလားအေးသွားတော့တကားကြီးဟုတ်သေးလားမဟုတ်ပါဘာကြီးတော့တွေ့သေးပါအဲအဲ့ဒါဒါပညာရပတ္တိဆိုအဲ့ဒါလိုပညာနဲ့ရှိပါတယ်ပညာနဲ့ရှိတော့ကိလေသာမရှိဘူးပညာဆိုမက်ခေါ်တယ်မဲ့ဆိုတာကကိလေသာကိုတတ်တယ်ခေါ်တယ်ဝိပဿနာဆိုတာကိလေသာကိုတတ်တယ်ဆိုတော့အဲ့ဒီလူတွေဘာတွေယောက်ျားတွေမမြင်ရဘူးပထွေတွေတော့မမြဲတာကိုသိရတယ်
ปทุยดาตงซอซังอนิจจาตอทุกขาตออนิจจาตอทุกขาตออนัตตาตอวิปัตติวิปัตติปทุยทักกะอภิญญาตะเตยะกะโหวิปัตติกะปัญญากะกุโสဖြစ်သွားတော့เอ้าอภิญญากโตธรรมโมกุตตะธรรมตะกุตตะธรรมตะอารังอุปนิเตยปิสิณะปิสิโยอุปนิเตยปิสิณะปิสิโยเอ้าอารัมมณุปะแลဖြစ်တယ်อารัมมณุปะนิเตยแลဖြစ်တယ်เออุปปะกรุปะอารันเนี่ยต้วยไล่တယ်วิปัตเนี่ยวิปัตเนี่ยเออกุโตเนี่ยไอ้หลุต้วยลงရှင်อุปนิเตยปิสิขอတယ်มันดูแล้วสิดูแล้วสิอ่ะหว่าโดอนันตระโหหว่าโดบ่กัมมะโดอนันตระโดซะเอ้อกัมมะปิกัมมะปิสิโหเอ้อดูราเรโหขอเลยอถงอัตวะเอ้อมาตาเนาะได้ดิอ่ะไอ้ตัวไม่ติดตัดเตลุสิยเสียပြောได้ไตมันมาตาเยโกละติเนี่ยโทรอกุขันတွေ့ยังบาดงเอราတွေ့ยังบาดงมิจิတွေ့ได้ล่ะปทุยတွေ့ได้ล่ะมิจิဆိုတာကขอดามิจิဆိုတာก็บาดงขอดาเอราปุราကဘုဒ္ဓเอราปุราကบาดงဘုဒ္ဓဘုဒ္ဓတော့ปัตติซอซังသာရိပုတ္တရာ चित्त သာရိပုတ္တရာတွင်တင်သည်ဘူတံဟုတ်မှန်ဒီကိုပရမတ္ထအာဖြင့်ဟုတ်မှန်ဒီကိုအဲ့ဒါမှဥတ္တမထဖြစ်သွားတာမြတ်သွားတယ်အခုလူမဟုတ်တဲ့စိတ်ဆိုတယ်အဲ့ဒီလိုမြတ်သွားအောင်လို့လေသာမြင့်မှမဟုတ်တဲ့မြင့်မှမြင့်တောင်မှမြင့်မဟုတ်တော့လူမှလူဆိုတာလူဟုတ်သေးလားဟုတ်တော့ကဲလူလက်ဒီလက်ညှိုးနဲ့ထောက်ရဆံဘာကိုတွေ့ရုံအဲပထူတောက်နာတင်းတာဆိုရင်ဝါရော့တွေ့တယ်ပူရာတွေ့လို့အေးတာတွေ့ရင်တေသောတွေ့တာဟုတ်ကလားချောတာကြမ်းတာတွေ့ရင်ဘာတော့ကောင်းကန်နေရင်ဘာတွေ့ရုံမာရာဟာတွေ့တယ်အဲမာရာတွေ့ရတာနဲ့ခေါင်းလို့ခေါ်မလားမာရာလို့ခေါ်မလားမာရာလို့ခေါ်ရင်လူရှိသေးလားအဲလူမရှိရင်ကိလေသာရှိသေးလားဒါကြောင့်လူမရှိသောစိတ်စိတ်မရှိသောလူအဲ့ဒီရောက်သွားတယ်ဟုတ်ကလားရိပ်မိလားဟောတိဗ္ဗဟာရမလုံးနဲ့မျက်ကြည်သာလက်ကြည်လက်ကြီးနဲ့ထိုးချလိုက်မျက်ကြည်လက်ကြီးနဲ့ထိုးပြီးတော့မြစ်ထဲမှာအေးတာတွေ့လို့ရှိရင်ဒေသောအေးတာတွေ့ရင်ဘာတော့ကဲနွေကြတော့ပူလေးတယ်နည်းနည်းဒါဟိုရင်ထဲတဲ့အင်္ဂလိပ်တွေမှာရေးရပူတာအဲ့ဒါမှာငားနေရှိတယ်ပူတယ်အဲ့ဒါမှာရေးအင်္ဂလာပူတာလားပူတာကဘာတော့ကဲတေသောကပူတာကရေးအင်ရှိသေးလားမရှိပါဘူးအဲ့ဒါလိုညာငါထုတ်လိုက်ညာငါထုတ်လိုက်တကားကြီးတော့လက်တိနဲ့လက်ညှိုးနဲ့ထောက်ကြည့်လိုက်ဘာဖြစ်တော့မာတာပြော့တာတွေ့ဘာတွေတွေ့တော့มาดาปล่อยดาก็ลูลาปองลาบ่ฮู้บ่ครับบ่ารู้เออลูสิได้ล่ะบ่สิครับถ้าอย่างลูบ่สิซ้อเสยบ่สิซ้อเสยใสบ่สิซ้อลูใสบ่สิซ้อลูเออๆผิดลุชิยแล้วบ่สิมาผิดเด้ห่าวกะล่ะบ่สิดาผิดดาหาอะกูจ้าดางาบ่ပြောแป้นน่ะจ้าเหรอล่ะจ้าบ่ครับงาပြောไล่တော့บ่จ้าบ่ล่ะจ้าเออจ้าดาก็ဟိုအရင်ကြတာရှိသေးလားမရှိတာမှနောက်ဖြစ်တယ်မရှိရင်ဘာဖြစ်တော့အဲဖြစ်တာဟာဒုက္ခသစ္စာခေါ်တယ်ပြည့်ရပါကသစ္စာဒုက္ခသစ္စာအဲ့အရင်မဖြစ်တာမရှိလို့ဖြစ်လာတာနော်ရိပ်မိလားမရှိလို့ဖြစ်လာတယ်အဲ့ဒီမျက်စိမြင်တာကိုလည်းမြည်ရည်ကြီးအွာတားတယ်လို့ပြစ္ဆုတ်ပန်နဲ့ပြိုးနဲ့တားရတယ်အရင်မြင်တာနဲ့နောက်မြင်တာဟုတ်ကဲ့လားပုရိမာပုရိမာအဗျာကတာဓမ္မပုရိမာပုရိမာအဗျာကတာဓမ္မဒါကရှေ့မြင်ပြစ္ဆုတ်ပန်လေးတည်းမှာရှေ့မြင်
ပစ္စည်းမာနံပစ္စည်းမာနံအဗျာကတာနံဓမ္မနံပစ္စည်းမာနံပစ္စည်းမာနံအဗျာကတာနံဓမ္မနံမျက်စိမြင်တာမျက်စိမြင်တာနော်အဲမျက်စိမြင်တာလေမျက်စိမြင်တာရှေ့မြင်တာနဲ့နောက်မြင်တာအဲ့လိုကြိုးလေးညံလေးနဲ့တားတာပစ္စုပန်လေးတားတာပစ္စုပန်လေးကကြိုးလေးပေါ့အဲအဲ့လိုတားထားတော့အရင်မြင်တဲ့ဟာကအတိတ်အာပစ္စုပန်ကြိုးလေးကပစ္စုပန်နောက်မြင်တဲ့ဟာကပစ္စုပန်အိမ်မြင်တဲ့ဟာကအတိတ်ဆိုလိုက်စမ်းအိမ်မြင်တဲ့ဟာကအတိတ်နောက်မြင်တဲ့ဟာကပစ္စုပန်နောက်မြင်တဲ့ဟာကပစ္စုပန်အတိတ်နဲ့ပစ္စုပန်အတိတ်နဲ့ပစ္စုပန်အရင်ဘဝကကောင်းအရင်ဘဝကကောင်းနောက်အခုပစ္စုပန်ကောင်းအခုပစ္စုပန်ကောင်းနောက်ဘဝကကောင်းနောက်ဘဝကကောင်းအဲအဲသုံးကောင်းသုံးကောင်းရှိတယ်တဲ့လူတကောမဟုတ်ကလားအဲ့ဒီကောင်းမရှိရင်ဘာရှိရောအဲကောင်းကအဝိဇ္ဇာလို့ခေါ်တယ်တဲ့မသိတာတွေကောင်းလို့တာမသိတာတွေကဘာဖြစ်နေတော့ကောင်းတော့အဝိဇ္ဇာကောင်းကြီးမရှိဘူးလားရှိပါတယ်အဲပုံနာတယောက်ကဘာဝရီပုံနာယုံသူတောင်းတာမပေးလို့ရှိရင်ခေါင်းပြတ်သေးလိမ့်မယ်ဆိုတော့အဲ့ဒီအဲ့ဒါကိုပြောက်နေတာဘာဝရီပုံနာကြီးကနဲတာမဟုတ်ဘူးတပီ900ကိုတကာတဲ့ဟိုပဲနေပါလေတင်းပေးနေတဲ့တခါတည်းကောဒလာမင်းကြီးရဲ့ပရောဟိတ်အမတ်ကြီးသူကရှင်ဘင်းနဲ့တငယ်ချင်းဖြစ်တော့ရွယ်ကတူးနေတော့ရှင်ဘင်းနားမှာတွေ့နေဝိချာပြောရမှာကိုတငယ်ချင်းကိုမနေတော့အမတ်ကြီးမှန်ပါဖေရနဲ့သူလောက်ရမှာဆိုတော့သူကတငယ်ချင်းကိုဒီလိုမလုပ်ချင်တော့အင်းငါတို့ဖေရမွေးထားတာကအဲဒီပုံနာသားနဲ့ရှင်ဘင်းသားနဲ့ကတော့ရွယ်သူဖြစ်နေတာအဲရွယ်သူဖြစ်နေတော့အာရှင်မင်းကြီးတေသွားသူသားရှင်ပြချင်းရင်သူကပြောဟိဘုံနာဖြစ်ရမှာကိုဒီတော့မဖြစ်ဘဲနဲ့ငါပြောဟိဘုံနာပြောဟိမလုပ်တော့ဘူးကွာတော့ထွက်တော်မယ်ဆိုပြီးတာဟိုးယုံခင်ငါယမုံနာမြေကနာမှာတခါတည်းတပည့်တွေရောပါသွားတာအပုံမဲ900ဟာသင်ပေးတယ်ဆိုတော့လက်ရတာကိုအပုံမဲအဲသူကလူရဲတင်းနေတခါလူရဲအဲနောက်ဆုံးရောက်တဲ့ဘုံနာကြီးကိုမပေးနိုင်မှဖြစ်တော့အဲ့ဒီဘုံနာကြီးကကောင်းပြတ်သေးလေအဲ့လိုပြောတာနဲ့ပဲမေးတယ်မမေးနဲ့မေးလို့ရှိလို့ချင်းအဲ့လိုကြမ်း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 ကြီးမှဟောလိုက်လို့ရှိကိုယ်မှာဥပါဒံဖြစ်တတ်တယ်ဟုတ်ကလားကောင်းတာပြည့်တွေ့ပြောရင်တော့ပြုံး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 နဲ့ဘာရလိမ့်မယ်ညာရမယ်အဲ့ဒီစိုးတာနဲ့ပြောလိုက်ရင်အဝါပြုတ်တယ်မေးတယ်မပြောတတ်တဲ့ပြည်တင်ကပြောတတ်တယ်အဲ့ဒါပြောတော့ကိုယ်စိတ်ညစ်နေတတ်တယ်အဲ့လိုပဲဘုန်းသားကြီးအိတ်မပြောဘူးစိတ်ညစ်လို့အဲ့မှာရုပ်ကစိုးကပြောတာခေါင်းမှန်းလည်းမသိဘူးခေါင်းပြတ်တာလည်းမသိဘူးတဲ့ဟောမြတ်စွာဘုရားမှာတဝတိပြီမှာရှိတယ်သူမှသိတယ်တွားပြီမလားခေါင်းဆိုတာအဝိဘယ်ဟာခေါ်တုံးဆိုအဝိဇ္ဇာခေါ်တယ်ခေါင်းပြတ်တာဘာခေါ်တုံးအဝိဇ္ဇာခေါင်းပြတ်တာကတော့အထက်တဘူခေါ်တယ်ခေါင်းပြတ်တာဘာကုန်ခေါင်းဆိုတာဘာခေါ်啊အဲဒီကကြီးတို့ကောင်းနေအဝိဇ္ဇာကောင်းနေဖြစ်နေတယ်အဲ့ဒါကြောင့်အဲ့ဒီလိုညာလေးကပဋ္ဌာညာလေးတွန်းပြရတယ်ပဋ္ဌာညာပြိပတ်ပြိစ္ဆာသမုပ္ပညာပဋ္ဌာညာစောစံပြိစ္ဆာသမုပ္ပညာပဋ္ဌာညာအမှန်နိဗ္ဗာန်ရောက်တည်းအမှန်နိဗ္ဗာန်ရောက်တည်းပြိစ္ဆာသမုပ္ပညာပြိစ္ဆာသမုပ္ပညာပဋ္ဌာညာပဋ္ဌာညာအမှန်နိဗ္ဗာန်ရောက်တည်းအမှန်နိဗ္ဗာန်ရောက်တည်းမြတ်စွာဘုရားကိုချွေပလင်းနဲ့ဘောဓိပင်မှာလည်းပြိစ္ဆာသမုပ္ပနဲ့ပဋ္ဌာန်းကိုဆင်ញင်တာပဲပရိစ္ဆာသမုပ္ပါဒံပရိစ္ဆာသမုပ္ပါဒံပရိစ္ဆာသမုပ္ပါကောပရိစ္ဆာသမုပ္ပါကောအနုလောမပတိလောမံအနုလောမပတိလောမံအနုလုံပတိလုံမနတာကာတိမနတာကာတိနှလုံးသွင်းတော်မူလေပြီနှလုံးသွင်းတော်မူလေပြီအဲ့လိုနှလုံးသွင်းစုဒ္ဓတထားကြတော့ပဋ္ဌာန်းဆင်ញင်တော့တခါလဲအယောင်လေးနေတခါလဲထွက်ကုန်တာပဲအဲအဲ့လိုပဋ္ဌာန်းဆိုအဲ့လိုလေပြာရာဩမျက်စီကမြင်ချောဆောင်အဆင်းမြင်လူမြင်အာတဝလူမြင်အာတဝအဲ့ဒါဘာနဲ့ဆင်ញင်တာတော့ပဋ္ဌာန်းနဲ့ဆင်ញင်တာအဲ့ဒါဘာနဲ့ဆင်ញင်တာတော့ပဋ္ဌာန်းနဲ့ဆင်မျက်စီနဲ့မြင်တာဘာတော့ဆင်မှာအဲစက္ခုံစက္ခုံစပဇာနာတိစက္ခုံစပဇာနာတိရူပေစပဇာနာတိရူပေစပဇာနာတိယူပေစဆိုတာဘာတော့အချင်းယူပေစဆိုတာဘာတော့ဆင်ပါကဲအချင်းဆိုတာက
รูปารมณังรูปารมณังรูปารมณังสวาโรอเสญรูปารมณังสวาโรอเสญยุบายุงละอเสญโอเคอเสญสอปฐมยอบุละยอดตะลาลูซอรอเบยอดตองอวิชชายอดลูซอรอเบยอดตองอวิชชาลูเมนเนสอเบยอดตองเออเสญเมนเนสอเบยอดตองเออเสญเมนยาละอเสญเมนอกู รูปวิรูปังนิสสะโตทุกขะโตโสดารูปังนิสสะโตทุกขะโตวิปัตติรูปัตติรูปังอยู่บายงโกรูปังอยู่บายงโกอนิจจะโตอนิจจะอาภิณละกองนิสสะโตอนิจจะอาภิณละกองทุกขะโตทุกขะอาภิณละกองทุกขะโตทุกขะอาภิณละกองอนัตตะโตอนัตตะอาภิณละกองนัตตะโตอนัตตะอาภิณละกองติงคตะโตติงคตะอาภิณละกองนิพพะโตนิพพะอาภิณละกองมารามิตาโตมัมเมยะอสาหุยละกอง สาติธรรมะโตสาติธรรมะโตผิดตัตตะตะโบหุยะละกองผิดตัตตะตะโบหุยะเสียธรรมะโตธรรมะโตโอฑะตะตะโบหุยะละกองโอฑะตะตะโบหุยะมรณะธรรมะโตมรณะธรรมะโตอติฑะตะตะโบหุยะละกองอติฑะตะตะโบหุยะละกองโตกะปริเทวะธรรมะทุกขะธรรมะโตเออโตกะปริเทวะทุกขะธรรมะตาทุกขะธรรมะตาโกสิญญะสิกสิญญะ โซยิงโง่จ้วยโซยิงโง่จ้วยแกญัตติจีอวาปิตัวมงโง่หูล่ะเออโซยิงโง่จ้วยโซยิงโง่จ้วยเออกุศลเนี่ยสิกสิเนี่ยกุศลเนี่ยสิกสิเนี่ยเออไอ้อะไรอ่ะสาติสารมรณะดอกญาติสมาดอกมรณะดอกตกก็เออต้อเลเสร็จได้ป่ะเนี่ยญัตติโหไอ้ต้อเลเสร็จเนี่ยชื่อมาแกญัตติยังไม่ชื่อหูล่ะนิพพานยกมาสอญัตติยีชื่อได้ล่ะชื่อป่ะครับทีนี้ เมสิจีโกตินคารุปะคาเมสิจีอ่ะโทเลสักขุบาลามะเทจีอ่ะเมสิจีโหเชกุเนี่ยอ่ะอะโดมาจีโหเลอะโลอะขุอ่ะเชกุโหโหโดอ่ะรอเชดิบาจีวาดิสีดิบาจีเนี่ยเอ้ยอ่ะเนี่ยตูอ่ะโหเนเนติสีดูเตียนสว่าทันยะตาเนี่ยอ่ะเลโหเอ้ยอ่ะไม่เอ้ยอ่ะอะนันเนเลปูยินเนาะธรรมดาอะกั่วอะเมี้ยไม่อยากอะเลเลาะอยากอ่ะเอ้ยไม่เอ้ยเว้ยเอ้ยโหเดมาไม่ตอกอจะ เสียก็เสียแทบไม่ได้แล้วไม่ทูแล้วอาเสียไม่ไอ้เนี่ยล่ะไม่ไอ้ผู้ไม่ไอ้ผู้หลุดไปออกมาเลยตะดุขะดูเรื่องสองเนี่ยสุดแล้วตะโบยอกกว่ามึงเสียไม่ไอ้ไอ้บาไม่ไอ้ผู้เอ้อไอ้หลุดเลยตาเนี่ยฮะนอกจากญะลงนี้ก็ปอกถั่วอัตถะโถก็ผิดตัวญะลงอ่ะบาติสาโดงญะลงอ่ะ หลุบออกได้ล่ะครับคุณน่ะตรงอ่ะเมียจี้หลุบ่เมียจี้เล่นเนี่ยโทรขู่กันยังไม่ศีวูล่ะศีวาเออเมียจี้โหเล่กงเนี่ยโทรกันขู่กันยังไม่ศีวูล่ะศีวาถ้าจังเปลี่ยนๆชูลินซ้นล้นเป็นเปลี่ยนๆชูลินซ้นล้นเป็นตันลินเล่ไถ่พยาตันลินเล่ไถ่พยาเล่กระเนี่ยถอดทายังโกเว้ยไอ้ล่ะเมียจี้ถอดตะโหลเว้ยไอ้หลุผิดตัวเลยญาณง่ะญาณง่ะแกเมียจี้ไม่ด้วยยังบ่าด้วยตรง ปูราเอราด้วยเมจิไม่ด้วยยังบ่าด้วยตรงปูราเอราด้วยเมจิสิได้ล่ะกะเมจิไม่สิหรอกกะตะคู่ละหลูเดละเมจิไม่สิหรอกหลูยิไม่สิยังเบยอกว่าตรงเออปฐวีฑักกะเออฑักกรรมฐานขอเลยฑักกรรมฐานเยอีอายตนะกรรมฐานเยไอ้อายตนะกะอุปาทานะขันธาขอเลยเมจินะเมนนะกะอุปาทานะขันธาโสซังปัญญา ปัญญาเออปัญญาเนี่ยด้วยวิโสอุปาทานเนี่ยขันธาขอเลยไอ้นี่หาก็อนุปาทานเนี่ยขันธาสว่านิพพานขอขันธาขอเลยยากะโทษะไม่ใช่ได้ขันธาอุปาทานเนี่ยขันธานี่ก็ญัตติดิหน้านี่นครนี่เนี่ยย่อได้ขันธาญัตติหน้านาละชาโกหกล่ะมโนไอ้ดิยกได้ญัตติหน้านาขันธามาญัตติหน้านาขันธามา ตุหาอุปาทานะขันธาဖြစ်တည်းตุหาอุปาทานะขันธาဖြစ်တည်းญัตติหน้านาเลียโกมนะญัตติหน้านาเลียโกมนะ6ดวาระ6ดวาระဖြစ်သည်မြခန္ဓာဖြစ်သည်မြခန္ဓာဥပါဒณะခန္ဓာခေါ်တည်းตุหาอุปาทานะขันธาခေါ်တည်းဒုက္ခသစ္စာဖြစ်တည်းဒုက္ခသစ္စာဖြစ်တည်းဖြစ်ခြင်းပြခြင်းမဖြစ်ဘူးလားဖြစ်ပါတယ်အော်မရှိလို့ဖြစ်လာတယ်စောစမ်းမရှိလို့ဖြစ်လာတယ်အဲ့ဒါကမျက်စိပဋ္ဌာန်းရောက်သွားတယ်
Ananda Besisa, Nati Besi, Sodam, Sakuanyana Dadu, Sakuanyana Dadu, Mono Dadu Ya, Nati Besi, Nati Besi, Nati Besi, Eh, Mono Dadu, Mono Dadu, Mono Yana Dadu Ya, Nati Besi, Nati Besi, Nati Besi, I am Mapima, no shit, Daddy Haku, Matanga, Mapita, she knew Dang Laddie. Yemila Mapita, Silo, Bado, Dana, Dana, Pitamula, Pita, Badisado, Adam, Mapito, Pitchin Ladi, Aku, Aku Gamayaga, Mapitchin, Mapitbu, Tavin, a pitchin Malaula, a pitchin Lada, the Mugia, Dessa, Sozam, Adam, Machilo, Pitchin Ladi, Ola. Machilo Pitchin Laddie, so down. Yagaga, Akumashi, Machido, Machido, not a Pitchin Laddie, Ogala. Our neighbor said, She Nilo, Chim Machido, who Yamila. She Nilo, yeah? Machida, but this I do. Edward, I'm yet I see Nilo, Machido, the DC need it, Ogala, the DC need it. ตะดิเลยซอชื่อนี่แหละซอตะดิอ่ะบาติสาโรเมกะติสาตะดิอ่ะบาติสาโรเมกะติสาตะดิชื่อนี่ผิดเด้ล่ะผิดครับตะดิอ่ะบ่ทุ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 บ่
ာဘာတစ္စာအဲအဲ့ဒါလေးကိုခဏခဏဆိုပေးဒါမှဟိုဘာလောက်ချင်လဲဆိုအရင်ဟာမရှိဘူးဟုတ်ကလားအနတ္တိပစ္စည်းကိုချင်ရင်သာအနန္တတမန္တနတ္တိဝိကတဟုတ်ကလားအဲ့ဒါနဲ့အတူတူပဲတမန္တရောပါတယ်မရှိလို့ရှင်အခုမေးရဟောမထုံးငင်ကရှိသေးလားရှိပါဘူးထုံးလိုက်တော့ရှိနေဘူးလားရှိပါဘူးအဲ့လိုမဖြစ်ခင်ကမရှိလို့ဖြစ်ဖြစ်လာရှိရင်ဖြစ်သေးလားမဖြစ်တော့ဘူးဘာနဲ့ရှိနေတော့မကင်နဲ့ရှိနေဟာတတိနဲ့ရှိနေတယ်ဟုတ်ကလားဒါမှမတတိရှိတာတတိယကိလေသာလည်းရှိသေးလားရှိပါဘူးအဲ့လိုပါအဲ့တော့မကင်ချက်ပါတမဝါစာတွေဝင်သွားတယ်တဲ့ဟုတ်ကလားအဲ့လိုမှတ်ထားနော်ဟိုဟိုဟိုတရားဆိုတာဝေးရမှုယေသာပညာရပအတ္တိလေးရောနဲ့ဖြစ်သွားတယ်ဟုတ်ကလားမြစ်ကိုယ်သာလက်နဲ့ထောက်ကြည့်အဲ့ဒါမြစ်ကိုယ်သာလက်နဲ့ထောက်ကြည့်စောစမ်းတရားတိဖြစ်သည်တရားတိအဲတရားတည်တယ်ဆိုမဟာဘုတ်ရောက်သွားတယ်မဟာဘုတ်ရောက်သွားတော့ကဲဘယ်သူတွေရှိသေးတော့ရှိတော့ယထခြင်းနိဗ္ဗာန်၌ယထခြင်းနိဗ္ဗာန်၌ပထဝီစပထဝီသီလီကောင်ပထဝီစပထဝီသီလီကောင်တေဇောစတေဇောသီလီကောင်တေဇောစတေဇောသီလီကောင်အာဘောစအာဘောသီလီကောင်အာဘောစအာဘောသီလီကောင်ဝါယောစဝါယောသီလီကောင်ဝါယောစဝါယောသီလီကောင်နာဂတတိ600တရားမယနာဂတတိ600တရားမယအနုံစအသေးမောဒီလီကောင်အနုံစအသေးမောဒီလီကောင်ထူလန်စအကြီးကဲဒီလီကောင်ထူလန်စအကြီးကဲဒီလီကောင်အာသန္တိမာစနေဒီလီကောင်သန္တိမာစနေဒီလီကောင်အာသန္တိမာစလာဒီလီကောင်သန္တိမာစလာဒီလီကောင်ဒူရီယောစနေဒီလီကောင်ဒူရီယောစနေဒီလီကောင်နာဝိသရိမရှိနာဝိသရိမရှိတထာပိထောသောဖြစ်တော်လီတထာပိထောသောဖြစ်တော်လီအဲဘာပန္တရောအယောင်ရှိတယ်တဲ့အဲ့ဒါပညာယောင်ပညာယောင်ပညာနဲ့အယောင်ရှိတယ်စိတ်ဟာအယောင်နဲ့ရှိတယ်ဒါပေမဲ့ကိလေသာတွေနဲ့မောင်းနေလို့စိတ်ကအလင်းမရှိမောင်းနေတာဟုတ်ပညာကလည်းအဲ့ဒီမောဟတွေရှိတယ်ပညာအလင်းမရှိဟုတ်ကဲ့လားအဲ့ဒီပထဝီတေဇောဝါယောနဲ့ပဲတမနဲ့နေနေတနာကြီးနေနေ5မိနစ်နေနေ10မိနစ်နေနေအဲ့ဒီရောလူတွေကတတ်တော်တွေကပျောက်လိုက်တခါတဲ့အဝိဇ္ဇာအမောင်ပြောက်ရင်အလင်းရောက်တာပဲဘာတော့အဲ့ဒါကိုအာလောကဥဒ္ဒပါတိလို့ဓမ္မစကြာကဆိုတယ်ဟုတ်ကလား
အခုတော့အလင်းရောက်ပြီနဲ့ငါဖြစ်နေတော့ဝိပဒနုပကိလေသာဖြစ်ဥပကိလေသာဖြစ်သွားတယ်ဟုတ်ကလားအဲ့လိုပါကဲတော်ကြအောင်ဆိုသာ